မင်္ဂလာပါရှင်မော်လယ်မြို့မှာပေါ်ကက်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်2022ခုနှစ်အော်တိုဘာလ19ရက်နေ့ဒီကနေ့ကျမတို့တင်ဆက်မယ့်အစီအစဉ်မှာတော့ပြည်တက်တွေစိတ်ဝင်စားဖွယ်မွန်ပြည်နယ်တွင်ပြည်တွင်းတွင်နဲ့အာဆန်တွင်တရင်ပိတ်ပုတ်ချက်ပြည်သူတွေသိထားတဲ့နိုင်စင်ကုန်စင်တို့တဲ့ချို့ကိုအစီအစဉ်ပထမပိုင်းမှာရွေးချက်တင်ပြပေးသွားမှာဖြစ်ပါတယ်ဒါအပြင်ရှမ်းပြည်ပြည်လည်ဒူထောင်ရေးကောင်စီ RCSS ရဲ့ငိန်ချဲရေးကန့်လန့်ချက်အပေါ် EAO အဖွဲ့တွေတရိန်နဲ့စောက်ကြည့်နေတဲ့ဆိုတဲ့သတင်းပိပုတ်ချက်ကိုလည်းတင်ဆက်ပေးမှာပါဟုတ်ကဲ့ပါဒီကနေ့အစီအစဉ်မှုကတော့ကျမမိမေယမုံကတာဝန်ယူတော်မှာဖြစ်ပြီးကျမနဲ့အတူကိုခန့်မြတ်သူကသတင်းတို့ကိုကူညီဖက်ကြားပေးတော်မှာဖြစ်ပါတယ်နားဆင်ကြတဲ့ပရိသတ်တွေအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါရစေကျွန်တော်ခန့်မြတ်သူကမိမေယမုံနဲ့အတူသတင်းတွေကိုကူညီဖက်ကြားပေးတော်မှာပါမြန်မာစစ်ကောင်ဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကမော်လမြိုင်မြို့မှာပင်လယ်စိုက်ကန်တစ်ခုနဲ့အပြည်ပြည်ဆိုင်ရာလေဆိုင်တည်ဆောက်နိုင်ရေးစီမံဆောင်ရွက်နေပြီလို့မနေ့ကပြောလာပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့မှာအသေးစားအလတ်စားစီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့ဆုံပွဲမှာသူကအခုလိုပြောလိုက်တာဖြစ်ပြီးမော်လမြိုင်ဒေသကိုခရီးသွားဝင်ရောက်မှုပိုအားကောင်းလာစေဖို့နဲ့လေကြောင်းကနေကုန်စည်စင်မှုကိုမြှင့်တင်နိုင်ဖို့လို့လည်းဆိုပါတယ်။မလမြိုင်မြို့မှာအရင်ကပင်လယ်စိုက်ကန်ရှိခဲ့ပေမဲ့အကြောင်းမျိုးမျိုးကြောင့်တောင်ပြုမှုမရှိတာကလည်းပင်လယ်စိုက်ကန်တစ်ခုတည်ဆောက်နိုင်ရေးစီမံရတဲ့အကြောင်းရင်းတရက်လို့သဘောထားဆောင်တဲ့စကားကိုလည်းသူကပြောသွားပါတယ်။စီမံကိန်းတွေကလောက်ဖို့ပြောနေချိန်မှာပဲစီးပွားရေးကျွမ်းကျင်သူတွေကတော့နိုင်ငံတွင်းစစ်အာဏာသိမ်းမှုနဲ့မတည်ငြိမ်မှုတွေကြောင့်ရင်းနှီးမြှုပ်နှံမှုလုပ်ငန်းတွေဆက်တိုက်ထွက်နေချိန်ဒီလိုပြောဆိုချက်တွေကဘလောက်လက်တွေ့ကြလဲဆိုတဲ့အပေါ်မေးခွန်းထောက်နေကြတာလည်းရှိပါတယ်။ဒါပါကောင်ချမ်းကနေတာယာထောက်လုပ်မှုတိုးလာအောင်လုပ်ဖို့ဒေဝါတွေကနေပျော့ဖက်ဆက်ကူထောက်လုပ်ဖို့စတဲ့ကောင်ထောက်လုပ်ရဲ့အပိုင်းကိုလည်းပြောသွားသလိုကူညီပတ်ပို့မှုတွေလုပ်ပေးမယ်လို့လည်းဆိုပါတယ်။နောက်လုံစာစီကိုပြည်ပကနေတင်တွင်းနေရတာကြောင့်နိုင်ငံသားတောင်းငွေတုံးဆွဲကောင်ကျမှုရှိတာကိုသူကထုတ်ပြောပြီးလျှက်စစ်တဲ့အာတုံးပို့ဆောင်ရေးစနစ်ကိုအကောက်အထက်ဖော်နိုင်ဖို့ကြိုးပမ်းနေတယ်လို့လည်းပြောပါတယ်။ကရင်ပြည်နယ်မြောက်ရီကော့ဂရိတ်အာရှလမ်းမကြီးပေါ်မှာ KNLA ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဖြစ်ပွားနေပြီးကုန်တင်ကားအပါအဝင်ခရီးသွားကားရာနဲ့ချီပိတ်မိနေတယ်လို့ဒေသခံတွေကပြောပါတယ်။မနေ့ကညနေ 9:00 လောက်ကအရှလမ်းမကြီးတင်ငန်းညီနောင်နဲ့ကော့ဂရိတ်ကြားတောတော်ရေးတကုံအနီးမှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီ BGF ပူးပေါင်းတပ်တို့ကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။ဒါ့အပြင်ဒီကနေ့မနက် 10:00 လောက်မှာလည်းအရှလမ်းတောင်ကျောအဝင်ဖះလေးနဲ့စမ်းကြောင်းတရားနီးမှာစစ်ကောင်စီတပ်နဲ့ KNLA တပ်တို့ကြားတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါ။အဲ့ဒီတိုက်ပွဲတွေအတွင်းနှစ်ဖက်တပ်တွေထိခိုက်ဒဏ်ရာရရှိမှုကိုတော့မသိရသေးပါဘူး။နှစ်ဖက်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့အတွက်ကော့ဂရိတ်ကိုရောက်နေတဲ့ခရီးတဲကားတချို့နောက်ကျောင်းပြန်လည်နေပြီးကုန်တင်ကားတွေကတော့ဆက်လက်ဆောင်ဆိုင်နေတယ်လို့ကော့ဂရိတ်ဒေသခံတဦးကပြောပါတယ်ကျမတို့ရဲ့မလန်းမြန်မာဖောက်ကက်မြန်မာဘာသာစီစဉ်ကိုအားပေးနားဆင်ကြတဲ့ပရိသတ်များရှင်ကျမတို့အတန်လို့စီစဉ်ကနေပြီးတော့မွန်ပြည်နယ်မှာဖြစ်ပျက်နေတဲ့ဒရင်းများပြည်တွင်းငင်းချဲရေဖြစ်စဉ်များပြင်မြန်မာနိုင်ငံတွင်းနဲ့အာဆီယံဒရင်းများကိုအပတ်စဉ်တင်လာပြီးမှတောကြနေများတွင်ည9:00အချိန်တွင် Moon News Agency Facebook စာမျက်နှာတွင်ဝင်ရောက်နားဆင်နိုင်လို့မလန်းမြန်မာဖောက်ကက်စာမျက်နှာတွင်လည်းဝင်ရောက်နားဆင်နိုင်ပါပြီအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရန်ကုန်မြို့အင်းဆက်အချင်းထောင်ရှိမှာဒီနေ့မနက်ပိုင်း9:00ဝန်းကျင်တုန်းကပောက်ကွဲမှုနှစ်ကြိမ်ဖြစ်ခဲ့ပြီးအကျဉ်းဦးစီးဌာနဝန်ထမ်းအချို့ထိခိုက်ဒေဆုံးမှုရှိတယ်လို့ထောင်နီးနေထိုင်သူအချို့ကပြောပါတယ်ပောက်ကွဲမှုဟာအကျဉ်းထောင်ဝယ်အထွက်အပေါက်ပျက်စီးလက်ခံတဲ့အဆောက်အအုံတွင်မှတစ်ကြိမ်အဲ့ဒီအဆောက်အအုံပြင်မှတစ်ကြိမ်ဖြစ်ခဲ့တာလို့တရားခဏ်တွေကပြောပါတယ်လူထိခိုက်တေဆုံးတာနဲ့ပတ်သက်လို့တိကျအတည်ပြုနိုင်ဖို့အကျဉ်းဦးစီးဌာနကိုဆက်တွယ်ပေးမယ်လက်ခံဖြေကြားတာမျိုးမရှိသေးပါဘူးအင်းဆိုင်ထောက်အတွင်းကိုပြစ်မှတ်ထားတဲ့ဘုံပြစ်တိုက်ခတ်မှု
နောက်အင်းဆိုင်ထောက်အတွင်တရားရုံးကနေထွက်လာတဲ့မြို့နယ်တရားတကြီးကားကိုပြစ်ခတ်မှုနဲ့အခုနောက်ဆုံးထောင်ဝင်ပေါက်မှာပောက်ကွဲမှုတွေဆက်တိုက်ဖြစ်ပေါ်နေပါတယ်အဒီဖြစ်ရက်တွေအပြီးမှာစစ်တပ်ကထောက်အနီအနာလူနေရက်ကွက်ထက်ထိဝင်ရောက်ပြီးအရက်သားတွေကိုခေါ်ယူစစ်ဆေးတဲ့အပြင်အရက်သားတွေပိုင်ဆိုင်တဲ့ဆိုင်ကယ်အချို့ကိုတိမ်းတာတွေအထိဖြစ်ခဲ့ပူတယ်လို့ဝင်ရောက်စစ်ဆေးခံရတဲ့နေရာတွေကတရားခံတွေကပြောပါတယ်ဘူဒီတောင်မြို့နယ်ကုတာပြင်အုပ်စုတရက်တောင်မွတ်စလင်ကျွော်မှာအခြေပြုထားတဲ့စစ်ကောင်စီတပ်ကစိမ့်ညှင့်ပြအုပ်စုဒိုင်းနက်ပြင်မွတ်စလင်ရွာကိုမနေ့ကလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်အသက်45နှစ်အရွယ်ရိုဟင်ဂျာအမျိုးသားတအူထိခိုက်ဒဏ်ရာရရှိခဲ့ပြီးသူကိုစစ်ကောင်စီတပ်ကလာရောက်ခေါ်ဆောင်သွားတယ်လို့ရခိုင်တပ်တော်အေအေပြောရေးဆိုခွင့်ရှိသူခိုင်တူခါကပြောပါရတယ်။ဒေသခံတွေရဲ့ပြောပြချက်အရထိခိုက်ဒဏ်ရာရရှိခဲ့တဲ့အဲ့ဒီရိုဟင်ဂျာအမျိုးသားဟာတိတ်ဆုံသွားခဲ့တယ်လို့ဆိုပါရတယ်။မနေ့ကလည်းကစ်ပနရီဒရာနီမှာစခန်းချထားတဲ့စစ်ကောင်စီတပ်သားတွေကလက်နက်ကြီးလက်နက်ငယ်တွေနဲ့အဆက်မပြတ်ပစ်ခိုက်တာကြောင့်ပိုက်တရဲကံပေါက်ရွာမှာနေထိုင်တဲ့အသက်30အရွယ်ရိုဟင်ဂျာအမျိုးသမီးတဦးဖြစ်သူကြီးထိမှန်ပြီးတိတ်ဆုံသွားခဲ့ပါရတယ်။ဒီတရင်နေနဲ့ပတ်သက်လို့တိချတီမပြူနိုင်သေးသလိုစစ်ကောင်စီတပ်ဘက်ကလည်းတစုံတရာထုတ်ပြန်လာတာမရှိသေးပါဘူးအစစ်မြစ်နီးပညာတုံးပြီးအင်တာနက်တုံးဆွဲသူတွေရဲ့အခွင့်အရေးကိုချိုးဖောက်တာဖန်ဆီးထောင်ချတာတွေတရားနိုင်ငံထက်မြန်မာနိုင်ငံကပုံမို့ဆိုးရွားနေတယ်လို့ Free Expression မြန်မာ FEM အစည်းအဝေးကန်ဆာကထုတ်ပြန်လိုက်ပါတယ်စစ်တပ်အာဏာသိမ်းပြီးတဲ့နောက်မြန်မာနိုင်ငံဟာအိနီချင်းတရုတ်နိုင်ငံနီးတူဒီဂျစ်တယ်အခွင့်အရေးချိုးဖောက်မှုမှာကမ္ဘာအဆိုးရွားဆုံးနိုင်ငံတွေထဲကတနိုင်ငံဖြစ်လာတယ်လို့မရေကထုတ်ပြန်တဲ့ FEM စီရင်ခန်းစာမှာဖော်ပြထားပါတယ်။ FEM ရဲ့စောက်ကြည့်မှုတွေအရမြန်မာနိုင်ငံမှာအာဏာသိမ်းတဲ့2023ခုနှစ်ကထက်စာရင်2022ခုနှစ်မှာအင်တာနက်တုံးဆွဲသူအခွင့်အရေးချိုးဖောက်ခြင်းကဏ္ဍမှာပုံမူကျဆင်းလာနေတယ်လို့လည်းဆိုပါတယ်။မြန်မာစစ်တပ်ကအာဏာရှင်ဆက်ကျင်သူတွေရဲ့အွန်လိုင်းပေါ်ကနေလှုပ်ရှားမှုတွေကိုစောက်ကြည့်ထောက်လှမ်းပြီးဖန်ဆီးထောင်ချတာပုံများလာတယ်လို့ဒေတာအပအဝင်အမြင့်ဆုံးပြစ်ဒဏ်တွေချမှတ်တာလည်းတိုးလာတယ်လို့ FEM ရဲ့စီရင်ခန်းစာမှာဖော်ပြထားပါတယ်။စစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဆောင်မင်းထွန်းကစစ်အာဏာရှင်ဆက်ကျင်တဲ့အကြောင်းအရာတွေကို Facebook လူမှုကွန်ရက်ပေါ်မှာ live ပေးတာပြန်လည်မျှဝေတာနဲ့ NUG, CRPH, PDF အဖွဲ့တွေကိုငွေကြေးထောက်ပါတာတွေလှုပ်ရင်းအနည်းဆုံးထောင်2နှစ်ကနေဒေတာအထိချမှတ်နိုင်တယ်လို့စက်တင်ဘာလ20ရက်နေ့ကသတင်းစာရှင်းလင်းပွဲမှာသတိပေးချင်းချုပ်ခဲ့ပါတယ်ဟုတ်ကဲ့ပါဆက်လက်ပြီးတော့ပြည်သူတွေသိထားသင့်တဲ့နိုင်စင်ကုန်စင်တော်တဲ့အချို့ကိုမလမြိုက်ကောင်စီတိုင်းကအချက်လက်တွေကိုအခြေခံပြီးကျွန်မကတင်ဆက်ပေးပါဦးမယ်ဒီနေ့ထိုင်းနဲ့မြန်မာငွေလဲနှုန်းကတော့ထိုင်းဘတ်69တရမ85ဝယ်ဈေးရှိပြီးရောင်းဈေးက93တရမ85ရှိနေပါတယ်။ဒေါ်လာဈေးကတော့အမေရိကန်ဒေါ်လာကိုဝယ်ဈေးမြန်မာငွေ2590ကျပ်ရှိပြီးရောင်းဈေးက2600ရှိပါတယ်။ရွှေဈေးနှုန်းက16ပဲရည်တစ်ကျပ်သားကိုရန်ကုန်ရွှေအတင်ဒီနေ့ဈေးကွက်မှာ19,400ကျပ်ရှိနေပြီးအပြင်ပေါက်ဈေးမှာ25,000အထက်မှာရှိနေပါတယ်။ကျပ်သုံးစီတွေကတော့ဒီဇယ်တလီတာကို2960ကျပ်အောက်သိန်း92တလီတာကို2015ကျပ်နဲ့95တလီတာကို2090ကျပ်အထိရှိနေတာပါဆန်ဈေးနှုန်းကတော့အကောင်စားပေါ်ဆက်မွေး108ပုံအမြင့်ဆုံးကို6200ကျပ်အလယ်လက်တန်ဆန်မျိုးစားပေါ်ကျပ်သည့်108ပုံအနည်းဆုံးကို9000ကျပ်နဲ့အမထဆန်တွေကတော့108ပုံအနည်းဆုံးကို4100ကျပ်နဲ့အမြင့်ဆုံးကို45000ကျပ်ရှိနေပါအခုတင်ဆက်ပေးသွားတာကတော့အော်တိုဘာလ19ရက်နေ့မှာဖြစ်ပျက်ခဲ့တဲ့မွန်ဘီနယ်တွင်ပြည်တွင်တွင်နဲ့အာဆန်တွင်တွင်ပြင်တနိပ်သာစီစိငွေစိနဲ့ကုန်စည်တော်တွေကိုတင်ဆက်ပေးသွားတာပါဆက်လက်ပြီးတော့ရှမ်းပြည်ပြည်လည်ဒုထောင်ရေးကောင်စီ RCSS ရဲ့ငိုင်းချမ်းရေးကန့်လန့်ချက်အပေါ် EAO အဖွဲ့တွေတရိတ်နဲ့စောင့်ကြည့်နေတဲ့ဆိုတဲ့သတင်းပေးပို့ချက်ကိုတော်တာမြန်မာနိုင်ငံမှာလက်ရှိနိုင်ငံရေးစစ်ရေးပြဿနာတွေဖြစ်နေပြီးပြည်သွင်းပြည်ပမှာစစ်ဘေးဒုက္ခသည်တွေအများပြားရှိလာတာစီးပွားရေးစိုက်ပျိုးရေးစားဝတ်နေရေးနဲ့ခရီးသွားလာခွင့်စတဲ့ကိစ္စတွေမှာအခက်အခဲရှိလာတာကြောင့်နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းနိုင်ဖို့တိုင်းသားနဲ့နိုင်ငံတွေနဲ့တွဲဆောင်ဆွေးနွေးလိုကြောင်း
ရှမ်းပြည်ပြည်နယ်သူထောင်ရေးကောင်စီ RCSS ကအခုလ10ရက်နေ့ကထုတ်ပြန်ကန့်လှမ်းပါတယ်လက်တွေ့တွေ့ဆုံဆွေးနွေးဖို့ကတော့2022ခုနှစ်အော်တိုဘာလ10ရက်နေ့ကနေလာမယ့်2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့အထိတက်မှတ်ထားပါတယ်2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာစစ်တပ်အာဏာသိမ်းထားတာနှစ်နှစ်ပြည့်ပြီဖြစ်ပြီးလက်ရှိစစ်ကောင်စီရဲ့အရေးပေါ်ကာလသက်တမ်းကုန်ဆုံးမဲ့အချိန်လည်းဖြစ်ပါတယ်ရှမ်းပြည်ပြည်နယ်ဒုထောင်ရေးကောင်စီ RCSS ပြောခွင့်ရဒုတိယဗိုလ်မှူးကြီးအောင်ခဲကရှမ်းပြည်နယ်အတွင်းကစစ်ရေးပြဿနာတွေအတွက်ဒေသအတွင်းကအခြားတိုင်းရင်းသားအဖွဲ့တွေနဲ့အရင်တွေ့ဆုံမှာဖြစ်ပြီးဖက်ဒရယ်ဒီမိုကရေစီအရေးအတွက်ကိုလည်းရှမ်းပြည်နယ်ပြည်ပကတခြားတိုင်းရင်းသားလက်နက်ကန်တွေနဲ့ပါတွေ့ဆုံဆွေးနွေးရင်းဆောင်ရွက်တော့မယ်လို့ပြောပါတယ်။ရှမ်းပြည်နယ်တစ်ခုလုံးမှာဖြစ်ပျက်နေတဲ့ကြီးရေးပဋိပက္ခတွေဒီလိုတွေ့ရရှင်ရဲ့မွေးတဲ့ဒုက္ခရောက်ရတဲ့စစ်ပစ္စည်းတွေစသဖြင့်ရှမ်းပြည်နယ်မှာရှိနေတဲ့တိုင်းရင်းသားအားလုံးရဲ့လက်နက်အဖွဲ့အားလုံးတွေဒီဆုံးဆွေးနွေးဖို့အရှိမဖြစ်လာတဲ့ကြေညာပဲအခုပဲလို့မြင်တာပေါ့နော်ပရမတ်တချင်းတော့ရှမ်းပြည်နယ်ထဲမှာရှိတဲ့ပြည်နာကိစ္စအလုံးအဓိကပေါ့လေ။နောက်ဒုတိယရှင်းမှာပဲပြည်တော်စုအချင်းချင်းတော့မနာတော့ပေါ့နော်။ကျွန်တော်တို့မြန်မာနိုင်ငံနိုင်ငံတော်ဖက်ဒရယ်ပြည်တော်စုစောင့်နိုင်ရေးဆိုတဲ့ရွေးချယ်နဲ့တချင်းချင်းတချင်းချင်းတော့ MAU ရဲ့ထားတော့ရှိတယ်ပေါ့နော်။ရှမ်းပြည်ရှိပိုင်းထိုင်းနယ်ဆက်လွယ်တိုင်းလျံအခြေဆိုင် RCSS အဖွဲ့ဟာသမတဦးသိန်းစင်အစိုးရလက်ထက်2015ခုနှစ်မှာတနိုင်ကလုံးပြစ်ခတ်တိုက်ခတ်မှုရစဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးခဲ့ပြီးနောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းမြို့နယ်တွေမှာ2015ကနေ2022ခုနှစ်နှစ်စံပိုင်းထိရှမ်းပြည်ဒုသက်ရေးပါတီ SSPP တအောင်မျိုးသားလူမျိုးရေးတပ်မတော် DNLA နဲ့ရောစစ်ကောင်စီတပ်နဲ့ပါတိုက်ပွဲတွေဖြစ်ခဲ့ပါတယ်2019ခုနှစ်မှာ DNLA နဲ့ RCSS တပ်ဖွဲ့ကြားတိုက်ပွဲတွေပြင်းထန်ခဲ့ပြီးလူထုထိခိုက်မှုများခဲ့တာကြောင့်နှစ်ဖက်တပ်ဖွဲ့ခေါင်းဆောင်တချို့တယောက်နဲ့ဆက်မှာတွေ့ဆုံဆွေးနွေးခဲ့ကြပြီးမဲ့ကောင်းမွန်တဲ့ရလဒ်မရခဲ့ဘူးလို့ DNLA ပြောခွေရဒုတိယဗိုလ်မှူးကြီးမိုင်းအိုက်ကျော်ကပြောပါတယ်လက်ရှိမှာနှစ်ဖက်အကြားတိုက်ပွဲတွေမရှိတော့ပေမဲ့ရှမ်းပြည်တောင်ပိုင်းကတအောင်းတိုင်းရင်းသားတွေရဲ့ကိစ္စအတွက်တော့ RCSS နဲ့တွေ့ဆုံလိုတယ်လို့ဒုတိယပုံမှုကြီးမိုင်းအိုက်ကျော်ကပြောပါတယ်။သူတို့ရဲ့ statement နဲ့ပတ်သက်မှကျွန်တော်ဒီလူမျိုးတွေ့ဆုံဆွေးနွေးလို့ကတော့ကောင်းပါတယ်။တွေ့ဆုံဆွေးနွေးဖို့အတွက်ဆိုရင်ဒီတိုက်ပွဲကကျွန်တော်နဲ့ RC ကဖြစ်ပေါ်တာမရှိတဲ့အတွက်ဟာဒီတိုက်ပွဲရပ်ဖို့အတွက်ကတော့တွေ့ဆုံဆွေးနွေးဖို့တော့မရှိဘူးပေါ့နော်။အခုလိုဆက်တိုက်ပွဲလည်းမဖြစ်တော့ဘူးဆိုတော့တကယ်လို့တွေးဖို့လိုအပ်တယ်ဆိုရင်လည်းကျွန်တော်တို့ကအဆင်တည်ရှိတယ်။ဘာကြောင့်လဲဆိုတော့ဒီဒုတိယပြည်ကတော့ဒီရှမ်းပြည်နယ်တောင်ပိုင်းနဲ့ဒီအလဲပိုင်းတွေမှာကျွန်တော်တို့ဒီတောင်လူမျိုးတွေရှိတဲ့နေရာမှာဒီတတဆူဆောင်းလာတို့ဒီလူခွေးရွှေဖောက်လာတို့အနည်းငယ်အဖိနေခံရတဲ့ဟာတွေအကိစ္စတွေတော့ကျွန်တော်တို့လည်းတို့နဲ့တွေးဆုံဆွေးနွေးချင်တာပေါ့SSPB info ဆမင်းနာမှာတော့ RCSS အနေနဲ့တွေ့ဆုံဆွေးနွေးရေးဖိတ်ခေါ်ပြီးနောက်ရက်မှာပဲရှမ်းပြည်တောင်ပိုင်းမိုင်းကင်မြို့နယ်အတွင်းက SSPB တပ်ဖွဲ့တွေကိုမိုင်းထောင်တိုက်ခိုက်ခဲ့တာကြောင့် SSPB တပ်ဖွဲ့ဝင်တချို့ထိခိုက်ဒဏ်ရာရခဲ့တယ်လို့ဖော်ပြထားပါတယ်။တစ်ဖက်မှာတွေ့ဆုံရေးကန့်လန့်ပြီးတစ်ဖက်မှာတိုက်ခိုက်မှုတွေပြုလုပ်လာတာဟာရှမ်းတပ်အချင်းချင်းယုံကြည်မှုတည်ဆောက်ရေးကိုအဟန့်အတားဖြစ်စေပြီးစစ်ရေးပဋိပက္ခဖြစ်အောင်ဖန်တီးနေတာလို့လည်းဖော်ပြထားပါတယ်။ရှမ်းပြည်အခြေစားအမည်မဖော်လိုတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တာဝန်ရှိသူတဦးကတော့ RCSS အနေနဲ့လက်ရှိမှာစစ်ကောင်စီပေါ်ယုံကြည်မှုအားနည်းလာတာကြောင့်ဒေသအတွင်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ယုံကြည်မှုခိုင်မာရေးဆောင်ရွက်လာတာဖြစ်နိုင်တယ်လို့သုံးသပ်ပါတယ်။အင်အားကြီးတိုင်းရင်းသားလက်နက်ကိုင်အဖွဲ့ဖြစ်တဲ့ကရင်မျိုးသားစီယောင် KNU ရဲ့နိုင်ငံသားရေးတာဝန်ခံပတိုးစောတော်နေကတော့လက်ရှိမှာပြည်သူလူထုဒုက္ခရောက်နေတဲ့ဆိုရင်ဒါဟာအာဏာသိမ်းလိုက်တဲ့စစ်တပ်ရဲ့တာဝန်လာဖြစ်တယ်လို့ပြောပါတယ်။ RCSS တပ်ဖွဲ့ထုတ်ပြန်ချက်မထုတ်ခင်ကတည်းကတိုင်းဒေသလက်နက်ကိုင်အဖွဲ့အချင်းချင်းကြားတပ်ဖွဲ့နဲ့တပ်ဖွဲ့ပြည်ထောင်မှဖြစ်အောင်ဆွေးနွေးညှိနှိုင်းလေးရှိတယ်လို့လည်းပတိုးစောတော်နေကပြောပါတယ်။သူရဲ့ထုတ်ပြန်ချက်တွေမှာညှို့ဆို့ထားတဲ့ချက်တစ်ချက်တော့ရှိတယ်။ဒီနေ့ဒီကာလမှာဟိုမှာတိုင်းပြည်ကကမကမဖြစ်ဖြစ်လူတွေရန်ဒုက္ခရောက်နေတယ်နော်နောက်တော့ထွက်ပြေးတိမ်းရှောင်အောင်တဲ့လူတွေကတန်းချီပြီးတော့ရှိနေတယ်ဟိုကျွန်တော်ပြောချင်တာတော့ဒီဟာဘာကိုညှို့ဆိုတာလဲတော့ကျွန်တော်တို့တိချပြောလို့ဒီလိုဖြစ်ဖြစ်တဲ့ကိစ္စကကျွန်တော်တို့ကတော့ရှင်းတယ်လေအဲ့ဒါအစ်စ်ကောင်စီကလုပ်ရည်ပဲဘာလို့လဲဆိုတော့သူကိုယ်တိုင်ပဲဒီလိုမဖြစ်ဖြစ်အောင်ပဲလူတို့တွေကို target ထားပြီးတော့ပြစ်မှတ်ထားပြီးတော့လူတို့ကိုတက်တက်မဲ့ဝန်ကြီးချင်ရှာပြီးတော့မနေနိုင်အောင်ပျက်စီးဆုံးကျုံးအောင်ကိုလျှောက်လုပ်နေတဲ့ဟာအစ်စ်ကောင်စီပေါ်မှာပုံကြရမှာလေအဲ့မဲ့ကိုကဒီကဲမှာကိုကဒီကုတ္တရာကြီးပြန်ပါပြီးတော့ဆွေးနွေးရမှာလေအဲ့အတိုင်းမှာတော့ကျွန်တော်ထူးခြားတော့မပြောချင်ဘူးဒါပေမဲ့ခုနယ်ထဲရှိတဲ့အဖွဲ့လေးတွေနဲ့ပြန်တော့ရှင်းရမယ်ဟိုလောက်ရမယ်ဆွေးနွေးရမယ်ညှိမွေးပြီးရှားမယ်အဲ့ဒါတွေကတော့အဆမ်းမဟုတ်လေဒါကတော့ကျွန်တော်လောက်ရမယ်လို့ချမ်းပြေမှာလောက်လို့ကျွန်တော်ပြင်မှာလည်းလုံတာပဲ
ရှမ်းပြည်နယ်ခြေဆိုင်တိုင်းရင်းသားအရေးလေ့လာသူလွတ်တော်အမတ်ဟောင်းဦးရဲထုံးကတော့နေပြည်တော်မှာစစ်ကောင်စီအောက်ကနေငြိမ်းချမ်းရေးဆွေးနွေးပြီးမှထောက်ပြလာတဲ့အစီအစစ်ရဲ့ကံလန်ချက်ကိုလက်ခံသူတွေရှိတယ်လို့တနရရနဲ့စောက်ကြည့်တာမျိုးတွေလည်းရှိတယ်လို့လည်းတောင်းတပါတယ်။နာဆာကနဲ့တွေ့ပြီးတော့မှပြန်လာတဲ့အခါကျတော့သူကိုနိုင်ကဒီအချိန်မှာတိုင်းသားတွေအတွက်ဖက်ဒရယ်စနစ်နဲ့ပတ်
ောင်းဆုံးလို့ယူဆလို့သူ့ဘာသာသူပြောတာလည်းဖြစ်နိုင်တယ်လို့နာဇာကကတိုက်တွန်းလို့ဓမ္မမဟုတ်ရင်လည်းနာဇာကနဲ့အကြံပေးလိုက်လို့လည်းဖြစ်ကောင်းဖြစ်နိုင်တာပေါ့နော်ဒါကြောင့်မလို့ဒီနားထောင်နဲ့နော်လက်ခံနဲ့အဖွဲ့တွေအနေနဲ့ကတော့အပြုသဘောမြင်တာမျိုးရှိနိုင်တယ်လို့ဟိုတန်တရားဖြစ်တာမျိုးလည်းရှိနိုင်တယ်လို့လည်းတောင်းပြောတာပေါ့ရှမ်းပြည်ပြည်နယ်ဒုထောင်ရဲကောင်စီ RCSS ပြောခွေရဒုတိယအပေါ်မူကြီးအုံခွေကသူတို့ပြောတဲ့သွေးဆောင်စုနေရေးဟာစစ်ကောင်စီနဲ့ပတ်သက်မှုရှိပဲရှမ်းပြည်အတွင်းကပဋိပက္ခတွေအတွက်တာအထူးကထားထုတ်ပြန်တာလို့ပြောပါရယ်သွေးဆောင်မဲ့နေရာနဲ့ဘလို့သွေးဆောင်မဲ့ဆိုတာမျိုးကိုတော့ဖော်ပြထားတာမျိုးမရှိပါဘူး RCSS တပ်ဖွဲ့ဟာစစ်တပ်ကအနာသိမ့်ပြီးတဲ့နောက်စစ်ကောင်စီရဲ့ငြိမ်းချမ်းရေးကန့်လတ်မှုကိုလက်ခံထားပြီးနေပြည်တော်မှာနှစ်ကြိမ်တိတိလာရောက်ဆွေးနွေးထားတဲ့အဖွဲ့လည်းဖြစ်ပါတယ်ရှင်ကျွန်တော်တို့ရဲ့မွန်လန်းမြန်မာပေါ့ကတ်စီစဉ်ဒီမှာတင်ပြီးဆုံးပါပြီ။နားဆင်ကြတဲ့ပရိသတ်တွေအားလုံးကိုနောက်နေ့အစီအစဉ်တွေမှာဆက်လက်အားပေးကြပါအောင်လို့ဖိတ်ခေါ်ရင်းအစီအစဉ်ကိုအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။